ခေါ်ကြရဲစီးမရင်ပို့ပြီးတော့လင်းထွက်မှာမင်းရောက်ရအောင်ပါဆိုရင်ဒီအရာတွေကပို့ပြီးတော့လင်းမှာတိလားရန်ပဲဝမ်းသာမိပါတယ်သူကအရင် NC ပွေးတော့ကလည်းလာပြီးတော့အားပေးတယ်ဟာအဲ့ဒီအချိန်မှာပို့မြင်လိုက်တဲ့အချိန်မှာပေါ့နော်ဟာလာအားပေးရအတွက်အရင်ပဲဝမ်းသာမိပါတယ်အခုဆိုရင်လည်းဖနက်လာဆက်လက်ဆောင်ရတော့ပို့ပြီးတော့ဝမ်းသာတယ်တော့လောက်ဆိုင်တော့ကလောက်စတာရီပတ်စံရှိတာလေဟလာတော့ဘယ်ဇာရှင်ကနေအပိစော်လीပထမလာရှင်တော့ပထမလာရဲ့ပထမလာရဲ့အချိန်တုန်းကတည်းကအပိရတဲ့အပေးအတွက်ပေါ့နော်အရန်ပဲဝမ်းသာမိပါရဲ့အများကြီးစိတ်လှုပ်ရှားမိပါရဲ့ဟုတ်ကဲ့ဒီနေ့မှာပေါ့နော်အစားတင်တဲ့အကောင်းဆုံးကြိုးစားခဲ့တယ်အာပြီးတော့ဒီစင်မြုပ်ပေါ်ကိုရောက်လာတဲ့အချိန်မှာပေါ့နော် top 10ဝင်သွားတဲ့အချိန်မှာအာနေစိတ်လှုပ်ရှားခဲ့ရရှိတယ်ဒီအပေါ်ပါပေါ့နော်နည်းနည်းလွှဲဆောင်မှုတွေရှိရတော့ first day ကအမြင်နဲ့နားလည်ပြီးမျိုးလို့အစားတင်လို့ဖြစ်ပါတယ်ရန်ပဲဝမ်းသာမိပါရဲ့သူကအရင် NC ပွေးတော့ကလည်းလာပြီးတော့အားပေးတယ်ဟာအဲ့ဒီအချိန်မှာပို့မြင်လိုက်တဲ့အချိန်မှာပေါ့နော်ဟာလာအပ်ပေးရအတွက်အရင်ပဲဝမ်းသာမိပါတယ်အခုဆိုရင်လည်းဖနက်လာဆက်လက်ဆောင်ရတော့ပို့ပြီးတော့ဝမ်းသာတယ်သမီးမဘိုးဘလောက်စုပြီးတော့ဝဲလာတယ်ဘလောက်ပေးရလဲဖနက်လေးကသက်သမ်းမတော်လောက်ဆိုင်တော့ဖနက်လာဒါဘယ်နဲ့လောက်စုရရလဲမဘိုးစတာရီပတ်စံရှိလာတယ်ဟလာတော့ခေါ်ကြရဲအာဗာလဲသူကစီးမရင်ပို့ပြီးတော့လင်းထွက်မှာမင်းရောက်ရအောင်ပါဆိုရင်ဒီအရာတွေကပို့ပြီးတော့လင်းမှာတိလားလည်းရန်ကြိုက်တယ်မလို့နေတော့ kiss ပြီးရဘာပြောနော်အစောဒီ Miss Universe မြန်မာကိုပေါ့နော်အရန်ကိုလာရောက်ရှင်ပြိုင်ကြတဲ့ကသူကဘာလို့ပြောအစောဆုရသည်ဖြစ်စေမရသည်ဖြစ်စေပေါ့နော်အစောအတွက်အမြဲရှိနေမယ်အစောကို welcome လုပ်မယ်ပေါ့နော်ဟုတ် welcome သူကလုပ်ပေးမယ်အာလာရင်လေလစ်စစ်ကနေတခါလေးကြိုပြီးတော့သူကစောင့်နေကြပါဘူးပြန်တော့ကြောင်းဝဲတာကြာကြီးဖြစ်နေပါလားဟုတ်အရန်ပဲစိတ်လုံးဆိုင်ပြင်မူးတော်လေးတချို့ discount တွေပေးထားတွေ့ရတယ်ဒါလေးလည်းပြောပါဦးdiscount တီလာ page မှာအဲ့လိုမျိုးတင်တာပြဿနာတာရဲ့ SD နဲ့စီးရင်ဒါတင်နဲ့စီးရင်ဒါဆောက်လာပြီးအောက်ပြည့်ဆိုဒီလင်းနဲ့စီးအာဒီအပေါ်မှာပေါ့နော်အရင်ပဲဝမ်းသာမိရေသူတို့ဒီညီမဒီကာလာတစ်ယောက်ပါပေါ့နော် Miss Myanmar မြန်မာပြန်ဝေးတောက်လျှောက်လုံးမှာအာဒီရွှေလူငယ်အဲစီကပေါ့နော်အကအကျိုးအပုပ်ဟောကိုတောက်လျှောက်စီစဉ်ပေးထားရေပေါ့နော်အာဒီပြီးတော့ဒီတိုင်ခွဲအတွက်ပေါ့နော်။အာသူတို့ကလေရင်လက်မှတ်တွေရောအာဒီတိုင်ခွဲနဲ့လက်မှတ်တွေရောပေါ့နော်။အကုန်စစ်စင်ပြရတဲ့အတွက်အာအရင်ပဲဝတ်သားမိပါတယ်။အစောကဒီလိုမျိုးအာအပေးကြရတဲ့အပြင်ကိုပေါ့နော်။ဒီလိုမျိုးအာလုပ်ပေးကြရတဲ့အတွက်လည်းအရင်ပဲဝတ်သားမိပါတယ်။အရင်တုန်းကဆိုရင်လည်းဒီ Miss Universe မြန်မာကိုစပြီးတော့ဝင်ကလေးကပေါ့နော်။အာစစ်တွေမှာဆိုရင်ဆိုင်တွေမှာအစောကအားပေးတဲ့ fan ဆိုရင် blog shop ပေးမိတော့အလကားကျွေးရတော့အဲ့လိုမျိုးတွေကြားရတယ်။ရမေဝတ်သားချက်လားမဆောဟိုအဲမဆောဟိုဘယ်အဇာရှင်ကနေအပိစော်လीပထမလာရှင်တော့အာပထမလာရဲ့ပထမလာရဲ့အချိန်တုန်းကတည်းကအပိရတဲ့ဒါမှဒီကစော်လည်းနိုင်လိုင်းကတော့လိုက်စပြလိုက်လေဒါမှတမပြီးစော်လည်းအများကြီးမမေ့ရတယ်ကလေးကိုမမေ့ပါဘူးမမေ့ရပါဘူးအပေးလိုက်ပါဆိုအပေးလေးပေးပြီးတော့အပေးလေးပေးလိုက်အောင်လည်းပေးလိုက်ပါဘူးโอเค